Mong đi nema sa tông si lưu ku wei lo mia rang. Sekong si yé tinh chát hai si kèn chát rui chong. Wei bi yên lạnh cho bia suy mù. Tam mai yên a la chare lu. Xin lạnh lung an chenu gà tân lần tang ngô bia bari. Wei bi yên lạnh ha. Sette anna tinh bia tân nè quê cho kala hà trin. Sa tông si xin ngô sam tèm yên tè lara. Luật la wei lo mia rang. Sekong si gà gong bia si tinh sang wen kèn lạnh lạnh tre. Xin lạnh bia suy mù yên a la chara pia bari. Tapa maro. Wei bi yên lạnh ha. Khi đã nè công việc gì ra xem nè ba là để tuổi, sau này đi bộ khai khai chỉ là khai ra vào, đi trên này bắt đầu bị, ủy viên hiện nay long an xin u gà khu lô bảy biểu vải. ဘာဘာကရေဝမ်ကြည့်ရေဒီစတိမဆောင်လို့ဘာဘာကရေဝမ်ကြည့်ရေပုံလေးတက်ရအောင်အခုလိုအချိန်နေရကြဝေးပြေးရင်လိုင်းတွေဟာကားစီးရေကန်တန်နဲ့ပြေးဆွဲလာကြသလိုတချို့ရင်လိုင်းတွေကတော့အရှုံးနဲ့ရင်ဆိုင်နေရတဲ့အတွက်ရင်လိုင်းပြေးဆွဲမှုရနာလာကြတာပါဝေးပြေးရင်လိုင်းလုပ်ငန်းရှင်တူကလည်းစက်သုံးစီစင်းလုံးအစမတန်မြင့်တက်လာတာအပြင်ဝယ်ယူဖို့ပုံမခက်ခဲလာမယ်ဆိုရင်ရင်လိုင်းပြေးဆွဲမှုထပ
ไม่รู้เนี่ยเอ้ยเรื่องนั้นเราจะนอนกูรายเลยเดี๋ยวเราการที่อาหุ่นเนี่ยมันถ้ามองมุมเด็ดเนี่ยมันจะเต็มมุมเท่านั้นเลยมันจะเท่าไหร่ก็ตัวใหญ่แล้วมันเราดาวเช่าเท่านี้อะไรบ่ถ้าเราหุ่นเช่าอย่างว่าเท่าไหร่ก็ตัวใหญ่นั่นเต็มมุมส่วนนั่นเต็มมุมเท่านั้นเราไม่เอาเจ้าหน้ามุ่งสิ่งเสียอะไรมันดิวมันดิวจะเอาคนที่นู่นเนี่ยจะได้สิ่งที่อะไรจะได้สิ่งอะไรนี่ทั้งหลายมันจีบกันนั่นเนี่ยตัวเก่าหนูเขี้ยเจียเ
မွန်ပြည်နယ်မှာတော့မော်လမြိုင်ကနေတခြားတိုင်းနယ်ပြည်နယ်တွေကိုပြေးဆွဲနေတဲ့အဝေးပြေးရင်လိုင်း 50% ရှိနေတာဖြစ်ပြီးအဲ့ဒီလုပ်ငန်းတွေအပေါ်မိခိုးရက်တည်နေရတယ်အလုပ်သမားထောင်နဲ့ချီရှိနေတာဖြစ်ပါတယ်။ဒါပြင်အဝေးပြေးရင်လိုင်းတွေဟာစစ်တပ်အာဏာသိမ်းတဲ့တနည်းခွဲကာလအတွင်းဆက်လက်ရည်တည်ဖို့အခက်ကြုံနေကြတာဖြစ်ပါတယ်။